အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့ကျွန်တော်ဒီကွန်ပျူတာတွေ laptop တွေမှာသုံးတဲ့ UPS တွေပြတ်သွားလို့ရှိရင်ကျွန်တော် battery charging အားသွင်းတဲ့ဟာဒါမှမဟုတ်ကျွန်တော် inverter ဖြစ်လို့ပြောင်းသုံးမလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာပြောပြပေးတော့ပါမယ်ထုံးစံတိုင်းကျွန်တော်ဗီဒီယိုလေးကိုတွားကြည့်အောင်ပါကျွန်တော် UPS တို့ပြတ်သွားနေဆိုရင်တော့ကျူပြပြမခင်းပါတယ်ဒါပေမဲ့ကျွန်တော် transformer သုံးဖို့ coin ကတော့သုံးတဲ့နေရာမှာဖြစ်ပါတယ်အရင်ဆုံးကျွန်တော် battery charging ဘယ်လိုပြောင်းသုံးမလဲဆိုတော့ပြောပြပေးတော့ပါမယ်UPS ဒီမှာတော့ကျွန်တော်တစ်ခုနဲ့တစ်ခုမတူပါဘူးတချို့က4စာရှိတယ်တချို့က6စာရှိတယ်ကျွန်တော်မှရှိတာကတော့ဒါ6စာဖြစ်ပါတယ်ပုံမှန်ပြထားတာပါဗီဒီယိုထဲမှာကျွန်တော်4စာဖြစ်ပါတယ်အမြဲတမ်းကျွန်တော်အစွန်းတစ်ဖက်ကကျိုးဒါမှမဟုတ်အနှစ်ကျိုးပုံတွေယူပြီးတော့ကြိုက်တဲ့ကျိုးချိတ်လို့ရပါတယ်ကျိုးများတဲ့ဘက်က AC အဝင်ဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်တို့အထွက် voltage လေးကိုအရင်ဆုံးစမ်းကြည့်ပါမယ်ကျွန်တော်မီတာကိုကျွန်တော် AC scale မှာထားမှာဖြစ်ပါတယ်ဒီကောင်တိုင်းခွဲမထားတဲ့အတွက် AC DC မစစ်ပါဘူးအဲ့တော့ကျွန်တော် 6.8 ဒါမှမဟုတ် 7.2 ရှိပါမယ်ဒါကြောင့် VPS တွေက24ထားတော့ကျွန်တော်တို့အားမပြည့်ပါဘူးအဲ့တော့ဒီကောင်က6စား coin တွေကိုနှစ်ခုပေါင်းထားတဲ့အတွက်ဒီကောင်ကိုကျွန်တော်တို့တွဲဖို့ဖြစ်အောင်ကျွန်တော်6စား coin တစ်ခုကိုပေါင်းပြရမှာဖြစ်ပါတယ်အဲ့ဒါလေးကျွန်တော်ခွဲထုတ်ပြီးတော့ဒီနောက် coin ကိုကျွန်တော်တို့ပေါင်းပြီးမှဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဖြတ်ထုတ်ပြီးတော့ဒီ coin နဲ့ coin ကိုကျွန်တော်ဆက်ပေးမှဖြစ်ပါတယ်လို့ပြီးဝင်ဆိုရင်တော့ကျွန်တော်မီတာနဲ့ connection ရှိမရှိကိုကျွန်တော်တို့စမ်းပါမယ် connection ရှိပါတယ် connection ရှိပါတယ်အဲ့တော့ကျွန်တော် connection ရှိတာနဲ့မရှိတာတွေကိုကျွန်တော်တို့ဆက်ပေးလိုက်ပါမယ်ဒီမှာဒီကောင်တွေကတန်း coin ဖြစ်တဲ့အတွက်ကျွန်တော်တို့နန်းကျိုးဒါမှမဟုတ်ရင်ကျွန်တော်ကလစ်လေးနဲ့ညက်ပြီးတော့မှသာကျွန်တော်တို့ခဲစော်ခဲဆွဲခဲတူလို့ရမှာဖြစ်ပါတယ်တန်း coin ဆိုတော့တိုင်းရိုက်ကျွန်တော်ခဲကျွေးလို့မရပါဘူးခဲမဆွဲပါဘူးအဲ့တော့ဒါမျိုးနန်းကျိုးလေးကိုပတ်ပြီးတော့မှသာကျွန်တော်တို့ခဲကျွေးလို့ရမှာဖြစ်ပါတယ်ဒီနေရာမှာကြီး coin ဆိုရင်တော့ကျွန်တော်တို့တိုင်းရိုက်ခဲကျွေးလို့ရပါတယ်ဒီဟာတန်း coin ဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံးနန်းကျိုးပတ်ပြီးမှကျွန်တော်တို့ခဲကျွေးလို့ရမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ခဲလေးကျွေးလိုက်ပါဦးမယ်ပြီးရင်တော့ကျွန်တော်အထွက် voltage လေးကိုပြန်စမ်းကြည့်ပါမယ်73.5 volt လောက်ထွက်ပါပြီဒါဆိုတော့ကျွန်တော်တို့ battery အားသွင်းလို့ရပါတယ်ဒီမှာကျွန်တော်တို့ battery ကို OGG တွေကျွန်တော်ဒီကတော့40 ohm လောက်ပဲကျွန်တော်စမ်းထားတာရပါတယ်ဒါသွင်းမယ်ဆိုကျွန်တော် diode ခံပေးရပါမယ်ဒီမှာ diode ခံရင်ဒါမျိုးခံပေးလို့ရပါတယ်ဒီလိုမှမလုပ်တတ်ဘူးဆိုရင်တော့ကျွန်တော် break rectifier ကိုခေါ်တဲ့ဒီလားဒါမျိုးတိုင်အောင်ကိုတုံးလို့ရပါတယ်ဒါဆိုရင်တော့ကျွန်တော် OGG တွေအတွက်အဆင်ပြေပါလိမ့်မယ်ဒီဗီဒီယိုအတိုင်းပြထားမယ်ဆိုရင်တော့ဒါ 9AH လောက်ပဲအဆင်ပြေပါလိမ့်မယ်ပြီးသွားရင်တော့ကျွန်တော်တို့တက်လို့ရပါပြီကျွန်တော်အလဲအငုတ်ကိုလွတ်ထားလို့ရပါတယ်ပြီးရင်တော့ကျွန်တော်ဒီမှာအချက်ပြမီတက်ရှင်နေဆိုရင်တော့ကျွန်တော်မီသုံးလို့ရပါတယ်တွဲဖို့ဖြစ်တဲ့အတွက်ကျွန်တော် LED ကို 1K resistor လေးခံပေးလိုက်ပါမယ်ကြော်ပြီးသွားရင်တော့အသွင်းဖို့အတွက်အပေါင်းအနှုတ်ကျွန်တော်ချိတ်ပေးလိုက်ပါမယ်ပြီးရင်တော့ကျွန်တော် battery မှာစမ်းကြည့်ပါမယ်ဒါကတော့ကျွန်တော်စမ်းထားတာဖြစ်ပါတယ်ကျွန်တော်40 ohm လောက်ကိုအဆင်ပြေပြေသွင်းလို့ရပါတယ်ဒါကျွန်တော်လောက်ထားတဲ့ဟာလေးဖြစ်ပါတယ်ပုံလေးဟာတော့အဲ့တော့ကျွန်တော် battery တွေကကျွန်တော်ပို့ကိုမီတာနဲ့ရင်စမ်းပြီးတော့တိုင်းကြည့်ပါမယ်โอเคကျွန်တော်တွဲဖို့လောက်တော့ရှိပါတယ်ဒါကိုကျွန်တော် charging ချိတ်ပြီးတော့တိုင်းကြည့်ပါမယ်အားဝင်မဝင်ကျွန်တော်စနစ်တသမ5ဖို့ရှိပါတယ်
ကျွန်တော်ဒီ coin လေးကိုစမ်းကြည့်ရတဲ့လောက်ကတော့ကျွန်တော်40 AH လောက်ထိကိုအဆင်ပြေပါတယ်သူ့ကြကြသွင်းမယ်ဆိုရင်တော့ကျွန်တော် coin ရန်ပူပါတယ်အတွက် fan လေးတက်ပြီးဖို့လိုပါတယ် fan လေးမတက်ဘူးဆိုတော့နာလေးသွင်းမှအဆင်ပြေပါမယ်โอเคကျွန်တော်ဘက်ထရီကိုပြည့်ပါပြီနောက်တစ်နည်းကကျတော့ကျွန်တော်ဒီ inverter ပြောင်းသုံးတဲ့နည်းဖြစ်ပါတယ်တွဲစုတွဲထုတ်ပြီးသွားတဲ့အခါကျတော့ကျွန်တော် oscillator ကတ်လေးပဲတက်ပြီးဖို့လိုပါတယ်ကျွန်တော်အမြဲတမ်းအလဲ coin ရဲ့အလဲစားတော့ကျွန်တော်အမြဲတမ်း battery အပေါင်းဖြစ်ပါတယ်ကျွန်တော် oscillator တန်နီလေးကိုကျွန်တော်ပြောပြပေးပါမယ်ဗီဒီယိုတွေကတော့ဒါသူများဗီဒီယိုဖြစ်တဲ့အတွက်ဒီကတ်ကတော့တူမှာမဟုတ်ပါဘူးကျွန်တော်တွေ့ဘူးနေကြကတ်လေးနဲ့ကျွန်တော်ပြပေးပါမယ်ကျွန်တော်အများလေးပြပြီးတီလို့ပြထားတော့ဒါ transformer ရဲ့ကျွန်တော်ဘေးနှစ်ဘက်ကကျွန်တော် wire လေးတက်ပေးရမှာဖြစ်ပါတယ်ကျွန်တော်အလဲကကျတော့ဒီရဲ့အလဲက B- လို့ပြထားတော့ကျွန်တော် battery အနှုတ်လေးချိတ်ပေးရမှာဖြစ်ပါတယ်ကျွန်တော်အများအနီလေးနဲ့ပြထားတယ် B+ လို့ပြထားတာတော့ဒါ transformer ရဲ့အလဲ coin အလဲ wire ရောကျွန်တော် battery အပေါင်းကိုချိန်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါပြီးကျွန်တော်စမ်းကြည့်ပါမယ်ဟုတ်ကဲ့အဆင်ပြေသွားပါပြီဒါဆိုတော့ကျွန်တော်မီးထွန်းလို့ရမယ်ကျွန်တော်ဖုန်းကသွင်းလို့ရပါမယ်150 180လောက်တော့ coin ရထုတ်ပေးနိုင်ပါတယ်โอเคအားလုံးပဲဒါမျိုးကြီးရှိလို့ရှိရင်ချချင်းတော့မဟုတ်ကျွန်တော် inverter ပေးပြောင်းသုံးလို့ရပါတယ်ဒါလေးကတော့ကျွန်တော်လုပ်ထားတဲ့ဟာလေးဖြစ်ပါတယ်အားလုံးပဲကျွန်တော်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်ကျွန်တော်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ကြိုက်နေတတ်ရင် like and subscribe လုပ်သွားပေးလို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်